တရုတ်နိုင်ငံဘက်ကိုလူကုန်ကူးခံခဲ့ရတဲ့မိုင်းရဲမျိုးကအမျိုးသမီးနှစ်ယောက်ကိုသက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့အမြန်ဆုံးကယ်တင်ပေးဖို့မိသားစုတွေကလိုလားနေကြပါတယ်ခွန်စောဦးကပြောပြထားပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းမိုင်းရဲမျိုးရက်ွက်တုံးမှနေထိုင်တဲ့အသက်18နှစ်အရွယ်အမျိုးသမီးငယ်နှစ်ဦးကိုတရက်ွက်ထဲနေတိုင်းသူမဆန်းဆန်းကြည့်နဲ့မနှင်းနှင်းဝေတို့ကဝါနဲ့ဘက်မှာအလုတ်သွားလို့မယ်ဆိုပြီးခေါ်ဆောင်ကတရုတ်နိုင်ငံဘက်မှာရောင်းစားလိုက်တဲ့အမှုတစ်ခုပြီးခဲ့တဲ့ဇူလိုင်လကဖြစ်ပွားခဲ့ပါတယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးအမှုဖွင့်ထားပေမဲ့လက်ရှိချိန်ထိအမျိုးသမီးငယ်နှစ်ဦးမှာလွတ်မြောက်လာခြင်းမရှိသေးတာကြောင့်တက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့အမြန်ဆုံးကယ်တင်ပေးဖို့မိဘဖြစ်သူတွေကလိုလားနေကြတာပါ။သူကအလုတ်လုပ်မစို့ခေါ်ရတာခေါ်တော့တော့မမိုင်ဆိုင်စုသူ့မောင်လေးစီလှုပ်လို့ဆိုခေါ်တော့ရတာမမိုင်ဆိုင်ရောက်တော့မဟုတ်ဘူး။ဘန်ဆိုင်ရောက်တော့သူတို့ကကလေးကိုဆေးတိုက်တာမိငယ်မဖောင်တီနဲ့ယူထားတယ်မဖောင်အကုန်လုံးအဘူးစားတဲ့အကုန်လဲပြတယ်တွားရောင်းစားတယ်တစင်ပြစင်ဒီမှာတမီးအဖြစ်ဖြစ်အောင်မိငယ်စင်ဒီမှာကလေးပဲပြန်လို့ချင်တာလူကောက်ကူးခံရတဲ့အမျိုးသမီးငယ်နှစ်ဦးရဲ့ဝင်းချက်ကနေဆက်တွေ့လာချက်အရာမြန်မာနိုင်ငံဝါနဲ့ပန်ဆန်းမျိုးကနေလင်းကြဲကားစီးရတဲ့တရုတ်နိုင်ငံလင်ချမ်းမျိုးဘိုင်မုံချေးရွာကတရုတ်နိုင်ငံသားရဲ့ငွေဝယ်မရအဖြစ်လက်ရှိရောင်းစားခံထားရတာဖြစ်ပါတယ်သူတို့တော့ရောက်ရောက်ချမ်းလိုက်ပေးရောက်လိုက်တာယောက်ျားပေးယူလိုက်တာအဲ့တဲ့ရုပ်ကလည်းမိမလိုချင်တာဝေလိုက်တာဌာနရဲ့အားလုံးကျမအကူညီတောင်းတယ်အကုန်လုံးအကူညီတောင်းပါတော့အဲ့ရောတမိကနေရောက်ကိုညီညီရောမိညီရောအတူတူပြန်ခေါ်လာရအောင်ပြန်ပြန်ခေါ်လာကလေးတွေကြားလေနေ့နေပဲအမျိုးသမီးငယ်နှစ်ဦးကိုလူကုန်ကူးခဲ့တဲ့မဆန်းဆန်းကြီးကိုတော့ဝရဲတပ်ဖွဲ့ကဖမ်းဆီးထိန်းသိမ်းထားပါလေအဓိကတရားခံဖြစ်သူမနှင်းနှင်းဝေကတော့ဖပြင်းလွမြောက်နေတာကြောင့်မိုင်းရဲမျိုးနဲ့ရဲတပ်ဖွဲ့ကဖမ်းဆီးရေးယူနိုင်ဖို့ဆောင်ရွက်နေပြီးလူကုန်မှုခံရတဲ့နှုတ်ကိုလည်းပြန်လည်ကယ်တင်နိုင်ဖို့တရုတ်ရဲတပ်ဖွဲ့ကိုအကြောင်းကြားစာပို့ထားတယ်လို့ရဲရရှိသူကပြောပါတယ်ကျွန်တော်ခွန်စောဦးပါ